ီတော့ဒုရဲ့ကြံဆိုတဲ့ကြံလေးကိုဒီစိုးဖြောပြီးတော့မတ်ပြုံးမဲလေးအားထိတ်ခေါ်ပါရရှင်အင်းမာဒုရဲ့ကြံလေးကိုမရအောင်ဒီစိုးကိုတောင်းဆိုလိုက်တော့ဒီဘက်ထားလို့ဒီတော့ထားဖြစ်ပါတယ်